မင်္ဂလာပါရှင်။ဇာမနီရတတိမပြန်လည်ကြိုးဆိုလိုက်ပါရရှင်။မနီကောင်တင်ဆက်ပေးခဲ့တဲ့ပင်တရားမျိုးရဲ့ရှေးသမိုင်းကြောင့်ရဲ့အဆက်ဖြစ်တဲ့ပုံတလုံးရေကန်အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါရရှင်။ဒါကြောင့်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုဖို့အကြံပေးပါရစေရှင်။မင်းသားလေးဟာနတ်သမီးခုနှစ်ဖော်တို့ကိုပြန်လေကတင်လိုက်ချိန်မှာနတ်သမီးခုနှစ်ဖော်ကလည်းဂတိအတိုင်းအထွေးဆုံးရှင်မီယာကိုမင်းသားလေးနှစ်သက်ပါကယူဆောင်သွားပါဟုပြောပြီးငွေတောင်ပြည်ကိုပြန်သွားကြပါတယ်။မင်းသားလေးကုံမဘယာနေရှင်မီယာဟာကြီးစွာသောညောင်မီကြီးအောင်မအရင်ရန်သူတော်ဘလူကြီးဟာလက်လက်များကြိုတင်တင်ဆက်ပြီးတန်ခွန်ကြပြင်အုပ်ထားလိုက်ပါတယ်။ထို့သူမင်းသားလေးမောင်မိုက်စွာနေသောအရက်ကိုယခုအခါတမင်ကြီးရွာဟုခေါ်ဆိုပြီးတောင်ယိုးလူများနေထိုင်ကြကတီဟိုနိုင်ငံမှာပင်ဆောင်လာတဲ့ပစ္စာလောဟာနဲ့ဆင်ဆွေရက်တောင်ဟာယခုတိုင်တည်ရှိနေပါတယ်။မင်းသားလေးဟာငကားထက်မှအကူကြီးတောင်ပြီးလက်နဲ့များကိုပြန်လဲယူဆောင်စေရာငကားမင်းကလည်းအနီးကပ်ပျော်စိုလိုက်တဲ့ကဲ့သို့ရောက်ရှိလာပြီးလက်နဲ့များကိုပြန်လဲရှာဖွေ၍ဆက်သလိုက်ပါတယ်။မင်းသားလေးကလက်နဲ့များကိုဘယ်ကယူခဲ့သနည်းဟုမေးရာထိုအရက်ကိုပြောပြခြင်းအင်မတန်မှဝေလာသဖြင့်အလိုဝေးကွာလာပါတကားကိုရည်ရွယ်သောအရက်ကိုယခုအခါပွေးလာဟုခေါ်တွင်သောကြေးရွာဖြစ်လာခဲ့ပါတယ်။မင်းသားနှင့်ဘလူကြီးတို့ဟာအင်မတန်တိုက်ခိုက်ကြပြီးချိန်မှာတော့မင်းသားဟာတင်ငယ်စောနှင့်မျောပြီးဘလူကြီးကမင်းသားလက်ချက်ဖြင့်တည်ဆောင်ကထိုနေရာမှာပင်ဥပပန်ပနေတရေဖြင့်စောကြီးဖြစ်လာခဲ့ပါတယ်။စောကြီးဟာမင်းသားတကယ်တည်ပြီးမပြီးရှင်မီယာလက်ကိုဆွဲပြီးအင်တရာမြောင်ရေထွက်ဦးအနီးရှိတောင်ကုန်းလေးမှာခေတ္တထိုင်နာကြပါတယ်။ထိုနေရာမှာရှင်မီယာစောကြီးကိုဥပေတံမြင်ပြုပြီးတပစ်လိုက်ခြင်းဖြစ်တဲ့အတွေ့စောကြီးရေထွက်နေရှင်မီယာကောင်အဖြစ်ယနေ့တိုင်ရှိလာခဲ့ပါတယ်။မင်းသားလေးအလောင်းကိုတွေ့ရချိန်မှာရှင်မီယာဟာငိုကြေးတန်တာချင်းတကြမင်းကမင်းသားလေးကိုပြန်လဲအသက်သွင်းခဲ့ပြီးဘာယာပြည်ကြီးမှာအရှင်မင်းရာဒီနန်းဆိုဆံမာတယ်ရှင်မင်းရာရောက်လာချိန်မှာစပြီးတိုင်းသူပြည်သားတွေကအနာရောဂါကင်ဝေးတာကိုမလိုလားတဲ့တမတော်ကြီးများကပရောဟိတ်များနဲ့ပူပေါင်းရင်းအကောက်ကျန်ခဲ့ပါတယ်ဘယင်ကိုကုံချောစကားပြောတဲ့အတွက်မင်းသားလေးကိုနေချာရှိတဘုံများတိုက်ခိုက်ရန်ဆီလွတ်လက်ချိန်ရှင်မင်းရာကိုတက်ပြီးလေချောင်းသွေးနေရစ်ဖို့စော်ဖို့လောက်တာကိုနှမျက်စိနနာတို့ဖြင့်စသည်ရသောရှင်မီယာဟာငွေတောင်ပြည်ကိုပြန်တက်သွားခဲ့ပါတယ်။မင်းသားလေးဟာလည်းနေသားမှဘာမှမတွေ့ရတဲ့အတွက်ရိတ်မိပြီးပြန်လာခြင်းအကြောင်းဆုံးကိုဒီကစိတ်တော်မကွက်ပဲငွေတောင်ပြည်ကိုလိုက်ခဲ့ရမှာလမ်းခုလမ်းမှာရသေးနှင့်တွေ့ပြီးရှင်မီယာကိုပေးခဲ့တဲ့လက်ဆုပ်ကိုရရှိခဲ့ပါတယ်။ကြီးမားစွာသောမြင်ကြီးကိုကူဖြတ်ဖို့နှစ်စင်မြင်းများကိုလည်းစီပြီးတဖန်းငွေတောင်ပြည်ကိုရောက်ချီခြင်းလူသူအနန္တများစေကြရန်နတ်သမီးလေးများနေရကန်နေမှာရေခတ်စင်ခြင်းဆုံးပြီးမင်းသားလေးအတိတ်ထန်တာကြောင့်နောက်ဆုံးမင်းသမီးလေးရေဦးမပင်နိုင်ပေမင်းသားလေးပြင်ပလိုက်ချိန်မှာလက်စုပ်လေးကိုထည့်လိုက်ပါတယ်ရှင်မီးရအောင်ဆုံးရေဦးနဲ့ရေချိုချိန်မှာမင်းသားလေးထည့်ပြလိုက်တဲ့လက်စုပ်နဲ့ဆုံးမိပြီးမင်းသားလေးလိုက်လာတာတီးလိုက်တဲ့အတွက်ဖခင်မေတော်မင်းကြီးထံရှောက်တင်လိုက်ပါတယ်မင်းကြီးကလည်းတမတ်တော်အစံအစာကိုတီးလို့တဲ့အတွက်တင်းတိမ်အတွင်မှရှိနေတဲ့နတ်သမီးခုနှစ်ဖော်ကိုလက်ညှိုးပဲထုတ်ထားပြီးရေးစီပါတယ်တကြမင်းကတဆင်မာတာလေးနတ်သားအကိုကြီးဖြင့်ရွှေရင်ကောင်းလေးအဖြစ်မင်းသားလေးနဲ့မင်းသမီးလေးလက်ညှိုးကိုခူလူပြီးဆက်သွယ်ပြတဲ့အတွက်မှန်ကန်စွာရွေးချယ်ခြင်းမှာမင်းကြီးကလည်းတမတ်တော်ဟာဟောင်းတကူနှင့်ပြည်ဆောင်သူဖြစ်တယ်လို့ဆိုပြီးလက်ထပ်ပေးလိုက်ပါတော့တယ်ကုံမဘယမင်းသားလေးနဲ့ရှင်မီရတို့ဟာငွေတောင်ပြည်ကြီးနန်းဆန်ငွေတောင်ပြည်မှာနန်းဆန်ပြည်ချင်းအကြီးအသာခွင့်ပန်းပြီးဘာယာပြည်ကိုပြန်လာခဲ့ရာနန်းရဆန်သွားပြီးဖြစ်တော့အရင်ရောက်ကိုဇက်ခံကအောက်ချုပ်မင်းလုံးတော်မူခဲ့ပါတယ်ဗီဒီယိုထဲမှာပါဝင်တဲ့အကြောင်းအရာများကိုတော့ Facebook စာမျက်နှာမှာအချက်လက်များကိုကိုကတင်ဆက်ပေးလိုက်ခြင်းဖြစ်ပါတယ်ရှင်နောက်ထပ်လေတမိုင်းဝင်းအကြောင်းအရာများနဲ့ဘူတုဒရာဇေယျများကိုအမြဲတင်ဆက်ပေးတော်မှာဖြစ်လို့ပေးကိုလိုက်အန်ရှယ်လေးလုပ်ပြီးစောင့်မျှော်ကြည့်ရှုပေးကြပါအောင်ရှင်